سمعت دايما رساش لو هذا ما رساش لو ان ضيع لي تلون تتلون رساش لو لا تتلون كيس ستدي رساش اسم هو كيس كو ستدي لو دا دي كيس يا با بيتا لي اكون ستدي لو دا تاني نو بلا بو ثو واو ما تن بيا دي دي ستوري يا ماي ما تن ثا دي ستوري يا ماي بيو بيا مي جون اكو دي ني يا اتون شا كان ني جون بيو مي با بلو اتون شا يا لو ري ها بويدا لين وا دي او ပွဲသားလိန်နေဆိုတာအသုံးချခံတာပေါ့ဒီလိုရှိရှိလေးပွဲသားကလိန်သွားရဲ့ဆိုတာအသုံးချခံလိုက်ရတာသူ့ရဲ့နှုံနှဲမှုအဲ့ဒီအသုံးချခံလိုက်ရတဲ့အလိန်ခံလိုက်ရတဲ့လူရဲ့နှုံနှဲမှုမသိမှုမလေ့လာမှုမစူးစမ်းမှုတတိမရှိမှုအဲအရင်ကစစ်လိုက်တော့စောက်ပြင်းကြမှုတဲ့အရင်စစ်လိုက်တော့အဲ့ဒါတွေအားလုံးဟိုးအတွင်းထဲမှာဘာပါလဲဆိုတော့ပွဲသားလိန်ခံတာအများသောအဖြစ်ဘာဖြစ်လဲဆိုတော့စောက်ပြင်းကြမှုကလာတာစောက်ပြင်းကြမှုကလာကြောင်းကျွန်တော်တွေ့ထားတယ်ဘောဇောပြင်းနေပြင်းတော့အားမသာမြ мян ပြီးကျင်တာဒီစောက်လို့ကိုရှုပ်တယ်လို့ထင်တာအဲဘီဘီဟွာဆိုပွေးတာငါလိုက်ပွေးတာငါလိုက်ပတ်တယ်ပဲဘီအမဘီဘီဘီအဲစောက်ຫນွယ်ပဲပြီးကျင်တာစောက်ຫນွယ်ကြီးပဲပြီးကျင်တာမြန်မာနိုင်ငံမှာမိတင်းနေတဲ့ညကတော့တပ်ပိုရိတာသူတော်ကောင်းပေါင်းလို့ဟာကျွန်တော်တနိုင်ငံလုံးပတ်ပြီးတော့ဘူတာအိုကနေဟိုဘေးအထိသွားကြည့်လာတဲ့ခါမှာအဲ့ဒါကိုတွေ့ရတယ်တတော်များများကိစ္စတိုင်းကိစ္စတိုင်းကိုသိမခံနိုင်ဘူးလွန်လွယ်နဲ့မြ мян ပြီးသွားကျင်တယ်ဖြစ်နိုင်ဘာမှမလုပ်ပဲနဲ့ hatch long ဆိုပြီးပြီးကျင်တာအကူအကူမကိုတတာတော့ကျွန်တော်ရှိုးသုံးလေးရှိုးရှိပါပြီတမုံဖုတ်ပြီးသွားပြီဆိုတော့လေဟိုဟိုဆော်ရှာပေးဆိုတာမျိုးပေါ့ဆော်ရှာပေးဘဲရှာပေးအဆူဘဲရှာပေးဟဲ့ငါဆော်လေးတယောက်လောက်ရှာပေးတယ်မဟဲ့တိုင်ငါဆော်လေးတယောက်လောက်ရှာပေးတယ်မင်းဆော်တငယ်ချင်းလေးမိုက်တယ်အဲမိုက်ကိုပါလို့ရှာတယ်ငါဆော်တငယ်ချင်းမိုက်ရင်ကိုပါလို့ရှာဘာမင်းဆော်တငယ်ချင်းလေးငါ့ကိုပြောပေးလီငါပေါ်ပြောပေးရငါနဲ့အဝဟာဝိဝဟာမှာမဟုတ်ငါနဲ့ပတိပတိမှာမဟုတ်ငါနဲ့ easy ကလေးမှမဟုတ်ဘူးပြောပြလို့လည်းမရကိုရင်တည်းကခံစားချက်ကိုပြောပြအကဲခင်ဗျားတို့တိုင်းပြာကာလာသားတွေလူမျိုးကာလာသားတွေလူမျိုးကာလာသားတွေဒါအခုနောက်ပိုင်းဆိုကာလာသမီးတွေပဲပါလာပြီကာလာသမီးတွေပဲပါလာပြီဟဲ့နင်ဘဲနင်ဘဲပေါ်လာလေးချောတယ်တရားချောတယ်တရားအေးအငါပြောပြပါဟောကိုဘာနဲ့တူလို့လဲငါပြောကိုရင်တည်းကဖြစ်တဲ့ခံစားချက်ကကိုမပြောလို့နိမ့်မကြီးတော့ကြီးကဘယ်သူကလာပြောပေးမှာလဲကိုရင်ထဲမှာဖြစ်ပြက်နေတဲ့သူ့ဘောချစ်တဲ့ချစ်ချင်းမိသားစုသူ့ဘောခံစားချက်တွေဟလာဟာကြွေဝါတာလေးတွေချစ်မိဝါတာလေးတွေဟမ်ဟလာတဏီကုံထိုင်ပြီးတသိမ့်သိမ့်ကြည့်ကျင်တဲ့အကြောင်းတရားလေးတွေဟာကိုကိုယ်တိုင်ပြောတာပေါ့ဂျားလေးကလူတယောက်ကသွားပြောပေးလို့ပြောပြီးတော့ဂျားလေးကကောင်းနေကြိုက်သွားတဲ့လူတွေလည်းရှိတယ်နော်ခင်ဗျားတို့မြန်မာနိုင်ငံမှာအဲ့ဒီစားပွဲသားငါးလိုမျိုးကိုရည်သားထားဖို့ရည်သားတကားပြောခိုင်းတာကြားရပွဲသားနဲ့တွေ့ပါတယ်ဟိုကြားရအပြောကောင်းတဲ့ကောင်ပြောပေးနေအဲအဲကြားရပြောပေးတဲ့ကောင်အောင်သွင်းနဲ့ညားတယ်လေအောင်သွင်းနဲ့ညားတဲ့ဇလန်းနေခင်ဗျားတို့ရက်ွက်တွေထဲမှာမရှိဘူးလားအဲအောင်သွင်းနဲ့ညားတာအဲ့ဒါလေအင်ရှာတာပွဲသားနဲ့ရှာသလိုကားရှာတာပွဲသားနဲ့ရှာသလိုမီတာဆောင်တာတတ်မသိချင်ဘူးလေပွဲသားနဲ့ရှောင်းသလိုဟလာနောက်ဆုံးကိုဗစ်ဖြစ်လာတဲ့ပုံသွားလေလူတွေအကုန်လုံးကတဲ့ဘာသားမလဲမောင်ဘာသားမလဲကိုဘာသားမလဲအချစ်ဘာသားမလဲပူတူတူလေးဘာသားမလဲပီပီလေးဘာသားမလဲအကုန်လုံးသွားတော်ဝင်မသားတော့ဒယ်လီနဲ့ဒယ်လီနဲ့ဆိုတာကြီးပဲဒယ်လီနဲ့ဆိုတာကြီးပဲအကုန်လုံးဒယ်လီနဲ့မှာအဲ့မှာနှစ်နှစ်လောက်ဒယ်လီနဲ့ဖြစ်သွားတော့လူတွေကစောက်ပြင်းပြတ်သွားအဲ့ဒါပဲ new normal ဖြစ်သွားတာ new normal ဖြစ်သွားတာကဘာကြီးကခင်ဗျားလူတွေကိုပညာပေးနေတာအခုကာလသည်ခင်ဗျားတို့ကျွန်တော်ပြောမယ်ကဘာမှာရှိရှိသမျှတော့နိုင်ငံဘယ်နိုင်ငံမှာမဆိုသုံးပုံပုံနှစ်ပုံအသုံးပုံပုံတစ်ပုံပဲရှိတယ်။ကုန်းပြေပေါ်မှာနေကြတဲ့ဘယ်နိုင်ငံသားအဖြူဝါညိုပြအာမမဲတမဲမပြတပြမသိမ့်တသိမ့်မနီတနီမဝါတဝါပဲဖြစ်ဖြစ်တပ်ပူရိတာသူတို့ကောင်းပေါင်းလို့ဟာအလေအလွတ်လေးပြောနားလည်ပါတော့။တပ်ပူရိကသူတို့ကောင်းပေါင်းလို့ဟာကိုဗစ်ကာလမှာလည်း lifestyle တွေပြတ်ပြောင်းသွားတယ်။ယုံဒီမှာဆိုအရင်တည်တာယုံလုပ်ငန်းယုံကိုမလိုအပ်ရင်မခေါ်တော့ဘူး။တကယ်မြန်မာချင်းဆိုင်လူချင်းတွေ့ပြီးတော့စကားမပြောရင်မလိုရင်မခေါ်တော့ဘူးမျက်နှာကြီးခေါ်ပြီးတော့ဆက်လားမဆက်လားကြည့်ဖို့မဟုတ်ရင်မခေါ်တော့ဘူးအကောင်လုံး Zoom online ကနေလမ်းမေးတယ်ကိစ္စတွေအားလုံး online ကနေပဲပြီးလုပ်တယ်ဖုန်းနဲ့လုပ်တယ်နောက်ဆုံးလိုအပ်ရင် video call နဲ့လုပ်မယ် video call တွေကကိုယ်လိမ်မာဆိုရင်တော့အဲ့ဒါမင်းရုံလာခဲ့လို့ရမလားဘာလို့အကောင်လိုက်တွေ့ချင်တာစကားပြောချင်တာ sorry အဲ့ဒါမှပဲခေါ်ရတယ်အဲ့ဒါရုံးလုပ်ငန်းဆောင်တာတွေရဲ့ဒီ structure တွေရော behavior ပေါ့နော်လူသားတွေရဲ့ behavior တွေအကုန်လုံးကပြောင်းလဲသွားတယ်ကိုဗစ်ကာလမှာအကြီးအကျယ်ပြောင်းလဲသွားတယ်
အကြီးတပြောင်းလဲပါတယ်ဒါဟာကိစ္စရှိတယ်ဒါဟာကိစ္စရှိတယ်လူတွေ isolate အလုပ်ခံရတယ် isolate လုပ်တယ်ဆိုတာဘုရားတောထွက်တယ်လို့ပဲဗျ isolate လုပ်တယ်ဆိုတာဂေါတမတောထွက်တယ်လို့ပဲ isolate လုပ်မှသူဟာလူဟာကိုယ့်ကိုယ်ကိုပြန်ပြီးတော့တတိထားမိနိုင်တာ isolate ခွဲ isolate ကိုဘာမှလို့ပြောမလဲတီးကြဖို့ခွဲခွဲပြီးတော့နေလိုက်တာဟာ isolation isolation ဒီခင်ဗျားတို့ဟာ covid အာကူတဲ့လူတွေဆိုလို့ရှိရင်ခွဲထားရမလားမိသားစုတွေမှာတော့တခန်းထားခိုင်းနေလေဆဲရုံမှာဆိုလည်းတသက်ထားတာပဲဆိုတော့ဒါ isolate လုပ်တာအထီးကျန်အောင်လုပ်ပြလိုက်တာမဟုတ်တော့ lonely နဲ့မတူဘူးဗျ lonely နဲ့မတူ lonely အထီးကျန်တယ်လို့ခံစားမှာခင်ဗျားအထီးကျန်မှာအထီးကျန်တယ်လို့မခံစားဘူးပျော်ပါနေရင်အဲ့ဒါအထီးကျန်တယ်မဟုတ်တယောက်တည်းပျော်ပါနေရင်အထီးကျန်တယ်မဟုတ်ဟိုကလည်းလည်းမျက်နှာတင်းပြီးနှာခမ်းမွေးပဲမရေရသေးဘူးအဲစတေးကက်ကောင်နှာခမ်းမွေးရတယ်ပြောင်းပြောင်းလို့ဟဲ့ခဲကွီကွီကွီရလဲဟဲ့တာတာကျူရှင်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 အဝေးတင်အဝေးတင်အဝေးတင်ကျူရှင်သွားမို့ကျူရှင်သွားမို့အိုးအာဘယ်လောက်ပါနေတနေ့ယူပါတနေ့တို့တာမှမလေးအဲ့ပြောင်းကြီးကအဲ့ပြောင်းကြီးကဒီဘက်ကိုထွက်လာရင်ဘယ်လိုလုပ်မလဲကြောက်တာဗောမြမလူမျိုးကခင်ဗျာတနေ့ပြောင်းကြီးမြင်မှတန်းကြောက်တာမြမလူမျိုးကခင်ဗျာတနေ့ကိုမကင်ဘူးဘူးလေဘယ်လိုကင်ဘူးမလဲမြမလူမျိုးကတနေ့ကိုဘာညာပြောင်းတိုင်းပြောင်းတိုင်းအဖြုတ်တက်လို့ဘူးလေဆိုတာခလေးတောင်တော်ရဲရောက်မှလုပ်ဘူးတာလေဟုတ်တယ်မလားဟုတ်တယ်မလားဟုတ်တယ်မကျွန်တော်တို့ကတော့တဲ့ရောက်မှာဟာကိုရင်ဝင်သူဖစ်စတိုဆိုတာဒီလိုဖြုတ်ရတက်အဲဒါဂလော့ကိုဘယ်လိုဖြုတ်တာအကြောင်းတိုင်းအဲကဖြုတ်ပြန်နော်အကုန်ဖြုတ်အဲကိုရင်ဝင်ပြန်လို့ပြန်တက်တယ်အော်ဟုတ်ကဲ့အဲဒါပြင်ဒါမျက်တိမဲ့မျက်တိမဲ့ကိုရင်ဝင်သူမျက်တိမဲ့အဲဖဲ့ပြီအဲမျက်တိမဲ့ပြန်တက်ကျဟာမိုင်းလိုက်လိုက်စမ်းလိုက်စမ်းပြီးတော့ဒါစပရင်လေးအေးဟုတ်ပြီဒီထဲဝင်အမှန်လားလောမှန်လားမှန်တယ်ကိုရင်ဝင်သူဟုတ်ပြီအေးဟုတ်ပြီအဲ့တော့ဒီကလေးကိုဒီလိုအဲဟုတ်ပြီအာရပြီ I got it mate ตั๊ชะเลยบะลุลุชะเลยมาเลยอะกุมาตะนะเลยเผาะเลยตะเลยบะลุลุก็ชะเลยเตว่ามาโอ้อยู่ตาเลยกูอ่ะกล้องตาญาติไม่พี่ย้ายตะดาเลยฮะมาด็อกคิวเมนทารีตะบกกูบะลุทุบลงมะแลตะยีนุถ่าเปียวๆเปียวๆเลยอ่ะดิสิตะนะกะกูมาไม่ไกลมูดาโหฮะฮะฮอกเวอร์ตะดา M4 M4 อ่ะบะลุบาอาตาจะชื่อดิฮะถ้าไกลแค่โกลายดาเฮ้โกลายแล้วกล้องตะลงตาเราแคมเราเนเนเฮฟวี่ตะลงตาเราไปเลยดิအဘောလာလားအမိုင်းလားတူတူတူမရှောက်မလုံနဲ့ကိုယ်အဲ့တနက်ပြောင်းဆိုတာလူဒီဘက်မချိန်အောင်အော်အေးအေးမချိန်အော်ကောတော့နော်ထောတော့မူကြီးကတော့မမူကြီးဆိုတာတထောင်ကြံခဲ့အော်ကြံတက်တယ်အော်အေးအေးမှတ်ထားမယ်အတ္တကျွန်တော်တို့ဒီလောက်တိုက်ပြီးစစ်မြေနေပြင်ဟိုဟာရှင်တန်းစစ်မြေနေပြင်ဒီမှာသတင်းလိုက်ယူနေတဲ့ကောင်းနေတော့မှတနက်ဆိုတာကိုခင်ဗျားတော်တဲ့ရောက်မှနဘူးတွေတူမတွေ့ကျင်အဆုံးကိုယ်စဝဲဟိုမှာသမင်းစားတော့နေတနက်တရားဒီမှာရှေ့မှာလာချထားတာအဲ့အဲ့တော့အော်အေးအပြောင်းလေးဟုတ်ပဲနည်းနည်းလေးဒါငါကမှအတတင်းလုံးလေလို့တို့ကြမင်းတို့ကြီးတွေကရှင်းထားလားမရှင်းထားလားမသိဖောင်းတိုင်းထွက်လာရငါရှော့အောင်အေးအဲ့လိုကြီးရှင်းမထားလို့တိတ်တဲ့ကောင်မသားရည်လည်းမနေဘူးနော်တနက်ကြောင်တိတ်တဲ့မသားရည်မနေဘူးတလားအဲ့ဒါလေဟိုတောထဲမှာနေတဲ့ညီလေးညီမလေးတွေကိုလှုပ်တဲ့ကိစ္စကိုအမြဲတမ်း focus ဖြတ်တာပါငါကိုင်းတဲ့တနက်တည်လူကိုတက်လို့ရတဲ့တနက်ဆိုရင်ကိုလည်းသိသွားတတ်တယ်အဲ့တော့အဲ့ဒါကိုမပြင်းနဲ့တနက်ကိုတိုက်ချွတ်စေးချောရခြေစေးချောရမှာစစ်နေရမှာကိုလုံးဝမပြင်းနဲ့အဲ့ဒါလေးနည်းပြင်းတာနဲ့ခမ ्या အဲ့ပြင်းတဲ့အမှုကိုပြန်ပြီးတော့ခံစားရတော့အဲ့ဒီပြင်းတဲ့အကြောင်းတရားကခမ ्या ကိုရှေ့တန်းစစ်မြေနယ်ပြင်မှာရန်သူတွေဖူးတွေတွေ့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 တဲ့အချိန်မှာပညာပေးတော့မှာတနက်တွေဂျမ်းဖြစ်တာလို့ပါလို့ဆိုအဲ့ဒါလေးပဲဟာလာတိုက်ချွတ်စေးကြောရမှာကိုမပြင်းနဲ့ကိုလှုပ်တဲ့သောက်လုပ်ကိုပြပြပြင်းလုံးမလှုပ်ချင်မလှုပ်နဲ့မလှုပ်ချင်တော့မလှုပ်တော့ဘူးဗျဆိုပြီးတော့ဒိုးအဲ့ဒါကိုပြောတာကျွန်တော်တို့နိုင်ငံမှာအဲ့ဒါတော်တော်ပျောက်ရှာနေတာကိုတွေ့ရတယ်လူတွေကမလှုပ်ချင်တာတွေလေတတလုံးလှုပ်လာတော့လေတလားကိုလှုပ်ချင်တယ်ဘာလဲဆိုတော့လည်းမသိတော့ဘူးတစ်ချက်တော်တော်စကကြီးစကကြီးမပြောတော့ကျွန်တော်တဲပဲလွယ်လွယ်ပြောမယ်ကိုလှုပ်ချင်တာဘာမှလည်းမသိတော့ဘူးလှုပ်ချင်တာလေလှုပ်ခွင့်ရသလားဆိုတော့ဘယ်လိုလှုပ်ခွင့်ရမလဲမိဘငငယ်တွေကခင်ဗျားလည်းလှုပ်ချင်တာလှုပ်ကြည့်ပါလားမိဘကခင်ဗျားကြောပြင်းကိုပြောတင်ပြီးတော့အိမ်ပေါ်ကနေဖနောင်းနဲ့ပေါက်ချလိုက်လို့အာသီးဘူးအာလူသီးတော်ထွက်သွားအောင်မယ်အဲအိမ်ဖနောင်းချုပ်ကနေဒလိန်ကောက်ခွေးတော်ကြောက်သွားအောင်မယ်လှုပ်ချင်တာလှုပ်လို့ရတဲ့နိုင်ငံမဟုတ်ဘူးသူများနိုင်ငံတွေက freedom and democracy ဆိုတာအဲ့ဒါလူတယောက်လှုပ်ချင်တာကိုလှုပ်ခွင့်ရှိတယ်ဟာလားဟလာအစောင်ရင်ခောက်သွားတဲ့ကောင်နဲ့စောင်ရင်ခောက်သွားတဲ့ကောင်နဲ့ online ကနေတနက်မှာပြီးတော့ကြီးစံနေမှာပြီးတော့ကြောက်အောင်ဝင်ပြစ်တယ်ပြစ်လေရတယ်ပြစ်မင်းလင်လို့မင်းပြစ်တာပြစ်အဲဒါပေမဲ့မင်းအဲ့ဒီအသက်မရှင်တော့အဲ့ဒီနေ့ဟာ this is your fucking end ဟလာ today is your fucking last day mate ဟလာတနက်ကဝယ်လို့ရတယ်အေးဝယ် online ကနေရတာလူများမသိအောင်ရှောက်ပြီးတော့အဲဒီမှာ black market တွေပေါ့ black market ဆိုတာ black market ဆိုတာဘာလဲမောင်ခိုသေးကွက်တယ်မောင်ခိုသေးကွက်တယ်ဝယ်အပြီးတော့စောက်သေးပေါက်ပြီးတော့အမသောက်သေးတွေပေါက်ပြီးတော့စိုက်ကိုတွေဖောက်ပြီးတော့ကျောင်းနေဝင်ပြစ်တယ်ပြစ်ရတယ်စားသောက်ဆန်နေဝင်ပြစ်တယ်ပြစ်ရတယ်အေးအဲ့နေရမင်းရဲ့နောက်ဆုံးနေပဲအမေရိကန်ပြည်တော်စုကတနက်ကိုလကားပေးထားတာမဟုတ်ဘူးဟာလာအခုဆိုရင် background check တွေပို့လုံးနေပြီ background check တွေပို့လုံးနေပြီ background ကို check လုပ်တာ
ဘာဆိုတော့နောက်ခံရာဇဝင်တနဝယ်တဲ့လူရဲ့နောက်ခံရာဇဝင်ကိုသိထားမှရမယ်သူရဲ့စိတ်ကြမ်းမာရေးအခြေအနေကောင်းရဲ့လားအဲကောင်ကဒီပရက်ရှင်ဝင်နေတဲ့ကောင်လားအလုပ်ခဏခဏပြုတ်တဲ့ကောင်လားအတိအောင်လို့ background check ကိုပို့လုံးနေပြီဒါနိုင်ငံတော်ကမှပို့လုံးနေပြီပို့လုံးနေပြီပို့လုံးနေပြီဒါပဲအမှန်လားဥပဒေဆိုတာအမြဲတမ်းလက်တလုံးယူပေါက်ရှိတယ်ဥပဒေမှန်သမျှလေလက်တလုံးကြာကျွမ်းကျင်လေဥပဒေမှန်သမျှကိုလက်တလုံးကြာလုံးလို့ရလိမ့်မယ်မကျွမ်းကျင်တဲ့လူတွေကဥပဒေကိုလက်တလုံးကြာလုံးလို့မရဘူးကျွမ်းကျင်တဲ့ဥကိုနီဟာစိတ်အုပ်စုရဲ့တတိုင်းနောက်ဆုံးခံတက်ဖြစ်တဲ့15နှစ်တန်တိုင်းရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုရအောင်ကိုဖွင့်ရှာပြီးတော့ကျွမ်းကျင်တယ်လေဥပဒေကိုကျွမ်းကျင်တဲ့ဥကိုနီဟာရအောင်ကိုစီရပေါက်ရှာပြီးတော့နိုင်ငံတော်ဤအတိုင်းအမြံပုံကိုဆိုပြီးတော့သမရခေါင်းပေါ်မှာအဲဘူတိုင်းအင်တာတလုံးတက်တင်ပေးသွားတာရအောင်လုပ်ပေးသွားတာရအောင်လုပ်ပြီးသားတာအဲ့တော့ဥပဒေတိုင်းဒီအားနည်းချက်ရှိတယ်ဥပဒေတိုင်းဒီကဘာမှာရှိတဲ့ perfect ဆိုတဲ့ဟာမရှိဘူး 100% ပြည့်ပြည့်စုံတဲ့ဥပဒေရယ်လို့မရှိဘူးကဘာမှာပြည့်ပြည့်စုံတဲ့ system ရယ်လို့ကဘာမှာမရှိပါဘူးဒါပေမဲ့နောက်ဆုံးစနစ်အရာတော့လောလောဆယ်မှာကဘာလူတမိုင်းမှာလူတွေရဲ့တမိုင်းမှာအဲလောလောဆယ်မှာ democracy freedom and democracy ကို cover ပေးတဲ့ democracy စနစ်ဟာအကောင်းဆုံးဖြစ်နေတာဒါပေမဲ့ democracy စနစ်ရဲ့အားနည်းချက်တွေအများကြီးရှိတယ်ကျွန်တော်သိပြီးသားဒီကျွန်တော်သိတယ်ဒါတွေကိုပြောဖို့မဟုတ်ဘူးဒီရှိုးကအဲ့တော့ဥပဒေတွေကိုကောင်းကောင်းကျွမ်းကျင်တဲ့လူတွေဟာလက်တလုံးကြာလုတ်ပြီဆိုရင်ခင်ဗျားတို့အဲ့ဒါအတုံးချခံရဖို့ဒါဖြစ်တော့အတုံးချခံရဖို့ဒါဖြစ်တော့ဟလာအဲ့တော့ဥက္ကိုနီကတော့ဒေါ်ဆန်းစုကြည်ကိုဒါမျိုးစုံတမနာလုတ်လို့မရအောင်တားဆီးထားတဲ့ဂျားတွေကသူ့အသက်ကိုပေးပြီးတော့ရအောင်ကိုဘိုတိုင်းရင်သာတလုံးတမနာခေါင်းပေါ်မှာတင်ပေးသွားပြီသူ့တာဝန်ကျေလို့သူပြန်သွားပြီဟလာအလာရှင်မြတ်အမိန်တော်ခံယူသွားပြီဒိုးသွားပြီဟာလားအလာရှင်ပြန်သွားပြီအဲ့တော့ကိစ္စအတိုင်းမှာကိစ္စရှိတယ်မိချစ်ဒါလေးနဲ့မရဘူးဆိုတော့ဥပဒေတွေကိုနားလဲတဲ့လူတွေကလက်တလုံးကြလှုပ်လို့ကိုရတယ်လက်တလုံးကြလှုပ်လို့ကိုရတယ်လှုပ်လို့ကိုရတယ်စီယူဘောက်ကအများတန်းရှိတယ်။နားလည်လေစီယူဘောက်ကဘယ်နေရာမှာမဆိုရှာလို့ရတယ်။အဲ့ဒါတွေကိုသိတဲ့လူတွေကပဲအဲ့ဒါကရုံးပေါ်ထိတ်ကွက်သွားကြတာပဲ။ကရုံးပေါ်ထိတ်ကွက်သွားကြတာ။ခေတ်ဆက်ဆက်မှာကရုံးတွေပေါ်မှာတက်ပြီးတော့ထိတ်ကွက်သွားကြတာ။သဘောပေါက်လား။သဘောပေါက်ကြလား။သဘောပါလားပြိဿကြီး။အမ်းအဲ့တော့ဥပဒေပဲလားမဟုတ်ဘူး။ဟာလား။ marketing သဘောတရားကိုကျွမ်းကျင်တဲ့MBA နဲ့ပြီးလာတဲ့လူတွေတကယ်အဲ့တင်ထားတဲ့စာတွေထက်တောင်ပို့ပြီးတော့တွေးပြီးတော့ကျွတ်တဲ့လူတွေဟမ် business ကိုစောင့်ရမ်းကျွတ်တဲ့လူတွေဒါသူတို့ကဒီအနေနဲ့မပါတာဗျသူတို့ကဒီအနေနဲ့မပါတာသူတို့ကစောင့်ရမ်းကျွတ်တယ်အဲ့တော့သူတို့လိမ့်လာတဲ့ဟာတွေကိုသူတို့ကစောင့်ရမ်းကျွမ်းကျင်တဲ့လူတွေဟာစီယူပေါက်ရှာပြီးတော့အဲ့ဒါကောင်းကောင်းသူတို့အကျိုးစီးပွားကိုသုံးမယ်ဆိုရင်သုံးတတ်သွားအောင်အကျိုးစီးပွားကိုသုံးမယ်ဆိုရင်သုံးတတ်သွားရောဟလားဒါခင်ဗျားတို့မြန်မာနိုင်ငံမှာတော့ခင်ဗျားဒါအရှင်းနေတနက်ရှိပြီးတော့တနက်ရှိပြီးတော့တက်ရှိတဲ့လူကအញ្ញံအောင်တိတ်သုံးတယ်မလို့ဆရာကောင်းမယ်ပေါ်တင်မဲ့မှန်ခွေမကြီးခွေွာလားပေါ်တင်မဲ့မှန်ကြီးခွေွာလားဘာမှတလုံးကြားနေနှလုံးကြားနေလားမပြောနဲ့တချမ်းတော်မချောင်းနော်စမ်းချီမြင်တော့တမြင်တော်မချောင်းဘာလို့လဲမိုက်လို့လို့တာအာဘာမျိုးလဲတိုင်းပေါက်နေတိုင်းပေါက်နေသူတို့ပြောနေတာကဒီလို propaganda တွေကိုတလုံးကြားလာတော့ဖုံးကြီးတွေက propaganda လုပ်တယ် propaganda ဆိုပါလေဝါဒမိုင်းတိုက်တာပေါ့နော်ဒီ propaganda ကိုဘယ်လိုခေါ်တာလဲမြန်မာလိုအာမသိတာမဟုတ်သိခဲ့ဟိပတ်သက်ထုံးလာတာ propaganda လုပ်တာလေဟာဝါဒဖြန့်တာဝါဒဖြန့်တာဝါဒဖြန့်တာလေဖုံးကြီးတွေကလည်းဖြန့်တယ် TV ကလည်းဖြန့်တယ်ကျောင်းမှာလည်းစောက်ထဲမှာဖြန့်တယ်ဟာခမရလပိတ်တယ်မှာကိုဘောက်ကိုခင်မောက်တို့သရှင်လေးနားထောင်မိုးဝင်ရောက်လာတဲ့အခါယုံမဖော်ဖြစ်ပြန်ရင်တင်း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 အမ်နိုင်ငံတော်ဦးတည်ချက်သုံးရအနည်းမကြီးတော့ကြော်ကြော်ကြော်ကေယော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  K1AWK ကိုလိုက်တော့ကိုကြီးကြော်ကြော်ယူရတယ်ကိုဘောက်ကိုကိုဘောက်ကို feeling လေးနဲ့အဲခင်မောက်တို့နဲ့နှက်နေလို့မရဘူးလုံးလိုက်စမ်းလုံးလိုက်စမ်းခင်မောက်ဒဂုံတက်ကတူသွားအဲ့မှာနွားကြံနဲ့ဒူတယ်လေအဲ့လိုတမန်းကတမန်းကြီးအပြစ်ကတ်ထားတယ်နွားကြံနဲ့ဒူတယ်အဲ့နွားကြံနဲ့ဒူတယ်အဆောင်တစ်ခုကိုလည်းဝင်လိုက်အဝတ်မှာရေးထားတယ်ဗါလဲ
နှစ်သုံးမလဲပညာရေးမြင့်တင်မှုနှစ်30အစီအစဉ်ဟာတကယ်တော့ဖက်စီရလက်တက်တဲ့ကလေးက what the fuck ပညာရေးကို तू နှစ်30မြင့်တင်ပါဆိုငါမပါတော့ဘူးဆိုပြငါမပါတော့ဆိုတိကြပါလားចောင်းရောက်တဲ့နေ့ကလေးကတခါလေးပေါ်တင်ပြောပြီးသားနော်ပညာရေးမြင့်တင်မှုနှစ်30အစီအစဉ်ဆိုတဲ့တကယ်တော့ယူခင်ဗျားတို့ကဖက်စီရ fresh welcome welcome to the gong တကယ်တော့လေခွင်းနဲ့သွားလေခွင်းနဲ့သွားတယ်မှာခင်ဗျားတို့တာဝသွားလဲထုံနီလည်းကောင်းမယ်တာဝသွားလဲထုံနီလည်းကောင်းမယ်အဲ့ခက်ကခင်ဗျားတို့တပိမမရှိတာဒီဘက်နောက်ခက်ကလေးတွေတော်သေးတယ်မလေးရှားပထောက်လေးတွေပါနေနေပပနဲ့အရင်တော့ပဲအင်းတင်းမှုတက္ကသိုလ်ဖွင့်ငါသားကျွန်တော်ရောက်ဘူးတာပေါ့ကျွန်တော်ရောက်ဘူးတာအင်းတင်းမှုတက္ကသိုလ်ဖွင့်ငါသားအာ96နောက်ပိုင်းမှာတတိတိဖွင့်ညာလာ96ရေးခင်ပြီးတဲ့အချိန်မှာတက္ကသိုလ်တွေပိတ်ပလိုက်ပြီးရောအေးအဲ့တက္ကသိုလ်တွေကိုလေဘယ်လိုဆောက်တာလဲပြောပြအောင်မယ်အဲ့တက္ကသိုလ်တွေခင်ဗျားတို့ဒဂုံတက္ကသိုလ်နဲ့ကြည့်ဒဂုံတက္ကသိုလ်ဟာအရင်ဆုံးဖွင့်တဲ့တက္ကသိုလ်ပဲရန်ကုန်တက္ကသိုလ်ကြီးကိုကုန်းချင်းပြောင်လာတဲ့ရန်ကုန်တက္ကသိုလ်ယူမနာလိုတဲ့စိတ်အုပ်စုဟာတက္ကသိုလ်တက္ကသိုလ်ပြည်သူလူထုတက်တဲ့ရန်ကုန်တက္ကသိုလ်ယူကိုသူမနာလိုဘူးလေနေဝင်ရတယ်မနာလိုစိတ်အုပ်စုကလည်းမနာလိုရန်ကုန်တက္ကသိုလ်သူတို့မတက်ရဘူးမတက်ရရင်ခမရတို့ကရှောက်ဆုံးနေတာဟုတ်ဗျာခမရတို့ကလည်းမနာလိုခြင်းတွေကောင်းတော့အတိပလမထအတိတ်ကတို့ချေရများသူခမရတို့ကအဲ့လိုရန်ကုန်တက္ကသိုလ်ဟိုအဲ့လိုဖုံးတော်ဘွဲ့နေဆောင်ရမ်းမိုက်တယ်ဆိုတဲ့အကြောင်းလေးကိုဆိုတော့စိတ်အုပ်စုဟာခမရစဉ်းစားကြည့်သူတို့ခင်ဗျာဒီရက်စီသွားတက်ရတာယောက်ျားတွေပဲခင်ဗျာကျွန်တော်တကယ်ရင်တယောက်ဒီရက်စီတက်တဲ့ကောင်ရှိတယ်တယောက်တော့မကပါဘူးခင်ဗျာကျွန်တော်တကယ်ချင်းခင်ဗျာကလည်း10ယောက်မှာ8ယောက်ကဒီရက်စီတက်တယ်ကိုတယောက်တည်းကောင်းတယ်ဆိုတိုက်လိုက်တပါမင်းမကကွာအစ်စင်ညင်ညာမိညာပဲဟမ်ငါလာနောက်နေငါသွဲထိုးလိုက်တော့ငါလာနောက်နေလားငါပြုတ်တော့လိုက်မယ်နော်မင်းတော့ငါတက်ကွန်ဒိုကစ်မင်းသိပါလေတက်ကွန်ဒိုကစ်တစ်ပတ်လဲပြီးနှစ်ပတ်လဲပြီးကစ်လိုက်မင်းသိရနော်ဟမ်မင်းကနောက်တည်းဟောငါတို့တို့ပြီနော်တော့တိုက်တော့တတားဒီမိုးတွေပဲလဲကာကိတ်တွေအာရထားကိတ်တွေအကုန်လိုက်ဖို့တယ်သွားမဲ့ကောင်တွေအကုန်လုံးလိုက်ဖို့တယ်အကုန်လုံးကိုလိုက်ဖို့တယ်အာအကုန်လုံးကိုလိုက်ဖို့တယ်အမဒီရက်စီသွားကြကုန်တော့ကျွန်တော်ရဲ့အာမူဂျိုလေးကတက်လာတဲ့ကောင်တွေဟာတကယ်တကယ်ချင်းစစ်တွေပေါ့တကယ်ချင်းစစ်တွေဆယ်တန်းလဲအွန်လိုင်းဟောသူတို့မိဘတွေကအာအရာရှိကြီးဖြစ်နေချင်လို့တဲ့ဆိုတော့ကိုကလည်းဘာသားပြောလို့ရမှာကိုကကိုကသူ့ကိုဖေးမိမှမဟုတ်လားအတိုင်းရသွားလို့မယ်မင်းလိုက်ခဲ့ပါလားမင်းလည်းစင်ဂျင်နီယာမှတ်မိရပဲအနေသမားအနေသမားငါဘာကောင်ဘယ်ချောင်းသွားရကောင်းမလဲစဉ်းစားနေတဲ့ကိစ္စကြီးမင်းကနေသမားကွာဘောလို့အဲ့လိုမျိုးသူတို့သွားတာကအကုန်လက်ပြန်နှုတ်တယ်သူတို့ပြန်လာတဲ့အချိန်အဲတိုင်းရငါဘယ်နေပြန်အောင်မယ်ငါတို့ဘယ်ဆိုင်မှာဆုံးကြမယ်ချဆုံးကြတာပဲပြန်ပြောပြအဲဖစီယာစင်ကြီးပြန်လာတဲ့ကောင်လေယူနီဖောင်းတော့မချဘူးခင်ဗျာဘယ်နေရာသွားသွားယူနီဖောင်းနဲ့ဘာသာငါတို့မာလိုက်တယ်အားလုံးမာလိုက်တယ်အာဖြစ်နေတယ်ဖြစ်နေတာဖြစ်လူတတ်မှုဖြစ်တော့မှဘဲမှမသွားနိုင်နဲ့တက်ကိုပြန်လာခဲ့တယ်မပြန်လာမှဆိုလို့ဘိုလောင်းနေပြန်မလာမှဆိုလို့တခါမှမာလိုက်တာနို့မင်းတို့မျိုးတွေရွာတွေပြင်ကြတဲ့ခါမှာစပ်ပတနာတက်လဲမပြန်လာမှမနေနဲ့မကြောက်ဘဲနဲ့ကြောက်ပြီးမပြန်လာမှမနေနဲ့ပြန်လာခဲ့ငါတို့တက်မတော်ကြီးကနှွေးထွေးစွာကြိုးဆိုတယ်ဆောက်ကလေးတွေမင်းတို့ကပြည်သူလူထုနဲ့မတူးတော့မင်းတို့ကလမ်းမေးတာထိုင်လို့မရဘူးမင်းတို့ကလမ်းမေးတာထိုင်လို့မရဘူးဘာလို့မင်းတို့ကအရာရှိလောင်းနေဖြစ်တယ်ဟာလမေးတိုင်းထိုင်နေတော့ဟိုကြည့်ဒီကဘာဖြစ်နေမဟုတ်စီနီယာမြင်ွားရင်နဲ့စီနီယာလည်းရှိတာကိုစီနီယာတွေကလည်းခမရလည်းရက်ွက်တဲ့ကောင်တွေပဲဆိုတော့စီနီယာမြင်ွားရင်သောက်ွက်တို့ခံမှာဘာဖြစ်လို့လဲလမေးတိုင်းထိုင်နေလို့လေငါလိုးမှသားရဲ့မင်းကလည်းမင်းစီနီယာပဲကောင်လည်းပြောလို့အဲ့တော့လမေးတိုင်းမထိုင်မနဲ့ဘယ်ဆိုင်သွားထိုင်နေလို့လဲကိုယ်ဝင်နဲ့ကိုလမေးတိုင်းမထိုင်လို့ဘယ်နာအထံများထိုင်နေတယ်လို့လဲတက္ကသိုလ်ကျောင်းသားယူတယ်တကယ်ကြီးနေတဲ့စကားပြောတာအဲ့လိုလေအဲ့ကောင်တွေကိုသိမှာဆက်ကြောင်းနေသားတွေကခေါ်ပြီးတော့မင်းတို့ကနိုင်ငံတော်ဖြစ်တယ်မင်းတို့ဟာအုတ်ထုတ်သူတွေဖြစ်တယ်မင်းတို့ဟာတိုင်းပြည်လက်တလုံးချလာကြကန်ဒီမှာအခါခါအချိန်ပေါင်း2-3လောက်ကယ်နေရတဲ့လူတွေဖြစ်တယ်မင်းတို့ဟာသူရဲကောင်းတွေဖြစ်တယ်မင်းတို့ကလမ်းပေးတာစားလို့မရဘူးမင်းတို့ဟာပြည်သူတွေနဲ့မတူဘူးမင်းတို့တွေဟာအဲ့လိုမျိုးသူအခွဲထားတာလေဆက်ချောင်းနေသားဘာသိလို့လဲဗျာဆက်ချောင်းနေသားဆိုခင်ဗျာစဉ်းစားလိုက်ကြည့်ပါဦးဆက်ချောင်းနေသားတက္ကသိုလ်သွားတက်ရွယ်လေဒီရက်စီသွားတက်ကောင်တွေကအဲ့ဒါပဲလေအဲ့တော့ဒီကောင်တွေရှိရငငယ်တဲ့ပြန်ကြားဘူးလေပြန်ကြားဘူးလေပြန်ကြားဘူးလေဒီကောင်တွေကိုဘယ်လောက်တောင်မဟာတရားတွေအဲ့လိုမဟုတ်ကောက်ဟုတ်ကတွေရိုက်သွင်းထားလဲဆိုတော့ကျွန်တော်သိတယ် I know it through ရန်သူကို know your fucking enemy ဆိုတာဟုတ်ပြောတာဟေး know your fucking enemy လို့ဟာအဲ့ဒါကိုပြောတာအဲ့ဒါကိုပြောတာ know your fucking enemy ဆိုတာဟုတ်ပြောတာခင်ဗျားတို့အဲ့တက္ကသိုလ်တွေအားလုံးကို support တက္ကသိုလ်တွေဖြစ်အောင်လေဝင်းတွေကိုပို့လိုက်တယ်ပို့ပြီးတော့အဲ့ DSD တပောက်ကိုပဲတကယ်ပြပြစီစီတင်တာအာတင်တော့ကူပစ္စည်းတွေနဲ့လက်အခန်းတွေနဲ့လက်တွေ့ဆန်းသက်ခန်းတွေနဲ့တကယ်ကိုတင်တာကျန်တဲ့ဒဂုံတက်ကတော့ခင်ဗျားပါသားခင်ဗျားနွားဖြစ်ရုံလောက်ပဲပလာတာစားရုံလောက်ပဲငေါငေါငေါပြီးရင်ခရိုနီတွေပိုင်တဲ့ကုမ္ပဏီတွေမှာခင်ဗျားပြန်လုပ်ဖို့ဘန်ဒီမှာပြန်လုပ်ဖို့
မန်နေဂျာအထိဖြစ်မယ်ဒါရိုက်တာချိုးသားရင်ဆောင်ရဲနွားကြရင်ဒါရိုက်တာအထိပြီးမယ်တလောက်ပဲတလောက်ပဲတလောက်ပဲဟိုလူတွေကတော့အသားတသိပ်ပါတယ် 30 years old ဟမ် Johnny Walker black label ကိုတောက်နေတာဟလာ golf တွေရိုက်လိုက် black အဲ့လိုအဲ့လိုအကောင်စားကြီးသာသာပြီးတောက်ပြီးတော့ခမရူတွေကကျုံပညာရေးစနစ်နဲ့ဘွဲရလာတဲ့ကောင်လေးတွေသူတို့လုပ်ငန်းတွေကိုပြန်ခိုင်းတာပေါ့တလောက်ပါပဲတလောက်ပါပဲဟမ်တလောက်ပဲအေးအဲ့တော့အဲ့တကသူတွေကိုဘယ်လိုစောက်ခဲ့တာလဲ I'm gonna tell you something တကုံတက္ကသိုလ်တကုံတက္ကသိုလ်ကိုစဖွင့်တဲ့အချိန်မှာကျွန်တော်ရောက်တယ်ကျွန်တော်ငငယ်ပဲရှိသေးတယ်ကျွန်တော်တကုံတက္ကသိုလ်စဖွင့်တဲ့အချိန်96အရေးကင်းပြီးပါညာဆိုတော့ကျွန်တော်6တန်းကျွန်တော်6တန်း6တန်းအဲကိုရီမအိနဲ့လိုက်သွားတာကားနဲ့တဖုံးစိုက်ကင်းနဲ့တမျိုးကိုရောက်ဖူးတယ်စိုက်ကင်းနဲ့လည်းရောက်ဖူးတယ်ဆိုတော့လိုက်သွားတာလိုက်သွားတော့ဟာလေကွင်းထဲမှာပဲဒါကြီးကဒါကြီးကလေကွင်းထဲမှာပဲဒါတက္ကသိုလ်မဟုတ်ဘူးကိုကသိရငါတော့ဒီတက္ကသိုလ်မတက်ဘူးငါကတော့ရန်ကုန်ရန်ကုန်ယူနီဘာစီတီပဲတက်မယ်ဆိုတာ6တန်းကလေးကကိုပေါ့ဆုံးပြတာပြီဒါRangoon University ပဲငါတက်မှာဒီလိုအောက်တန်းသာနွားတွေတက်တဲ့တက္ကသိုလ်မှာတဘူးဆိုတဲ့စိတ်ကအလိုလိုရှိပြီလားအဲ့ကလေးရှိတယ်6တန်းကလေးသိဒါတက္ကသိုလ်မဟုတ်ဘူးအင်္ဂလိပ်က special ဆောက်ထားတာအင်ယာကံပေါင်းနားမှာဆောက်ရမ်းလိုက်တယ်ငါအဲ့ဒါကြီးပဲတက်မယ်ဆိုတော့ဒီကောင်လေးနောက်ကြောင်အသက်ကြီးလာပြီနောက်ပိုင်းကြောင်လူပေါင်းစုံနဲ့တွေ့ပါညာနဲ့ဆိုတော့သတင်းတော့ပဲဖြစ်ပြီနောက်ပိုင်းကြောင်ဩသူတို့ကဒီလိုလားမှတ်တာဒီလိုတက္ကသိုလ်တက္ကသိုလ်ចောင်းသားတွေစုမဲ့ပူမဲ့ဆိုရင်အရင်ဆုံးစာသင်ခန်းထဲကထွက်တာ ਨੇ အဲ့ဒီကော်ရက်တာမှာရှိတဲ့တပောက်ထဲသောအပေါက်ကိုပိတ်လိုက်လို့ရှင်ခင်ဗျားတို့ကဟိုဘက်တော့၄ပောက်ရှိတယ်၄ပောက်ရှိတယ်အဆောင်ကဒီလို၄တောင်း၄တောင်းတကယ်၄တောင်းပဲ၄တောင်း၄တောင်းရှိတယ်၄တောင်းဆိုတော့ဒါတကုန်တက်သူတွေနေမလားမဟုတ်ဘူးလေသူတို့စောက်တဲ့တက်သူတွေတိုင်းကအဲ့လိုနွားကြံလို့ဖြစ်အောင်စောက်တာလား၄တောင်း၄တောင်းရှိအဲ့၄တောင်းကြီးကကော်ရက်တာကိုအဲ့မှာတာမန်တကားတွေရှိတယ်အဲ့တော့တွေပိတ်လိုက်ရင်ခင်ဗျားတို့ကအလဲမှာအဲ့လို၄တက်ရှိရင်၄တက်သလုံးအဲ့ဒါနွားတွေဖြစ်သွားအောင်နွားတွေဖြစ်သွားအောင်အဲ့ဒီအချိန်ကဒါပထမအဲ့ဒီဂျိုအဲ့ဒီစီမင်းသူတို့ကစစ်သားတွေဗျာသူတို့ကအမြဲတမ်းဘာပဲစောက်စောက်ဘာပဲလှုပ်လို့လုံခြုံရေးအမြင်နဲ့ကြည့်တယ်စစ်ရေးအမြင်နဲ့ကြည့်တာဘာလို့သူတို့ကစစ်သားတွေမလို့စစ်သားကိုတကယ်စစ်ပညာကိုတက္ကသိုလ်မှာမြန်မာနိုင်ငံလုံးကတက္ကသိုလ်တွေကိုစောက်ပေါ်စာပေတွေသင်ပြီးတော့စောက်ပေါ်ဆရာမတွေနဲ့စောက်ပေါ်စာပေတွေသင်ထားတဲ့အချိန်မှာသူတို့တက္ကသိုလ်တစ်ခုတည်းကိုပဲသူတို့ကတကယ်ပြပြသိသိသင်တာရုရှားတောင်ပို့သင်တယ်ဗျာခင်ဗျားကလည်းစဉ်းစားကြည့်တော့သူတို့ကထားတော့အဲ့လိုအဲ့လိုသူတို့ကဘာပဲစဉ်းစားစဉ်းစားစစ်ရေးအမြင်နဲ့ကြည့်တာအဲ့တော့အဲ့ဒီစီဂျိုးပေါက်သွားရင်ခင်ဗျားတို့တက္ကသိုလ်ကျောင်းသားတွေကလမ်းပေါ်ရောက်လာလမ်းပေါ်ရောက်လာရင်အဲโอเคတကုံတဲ့သူကထွက်တဲ့ကောင်ကစူးလေကိုဘယ်လိုလာမလဲမြောက်ကလာဘက်ကထွက်မလားအရတယ်လေထွက်လေဟာဟာထွက်လေထွက်ခင်ဗျားတို့ခွန်ရှင်လမ်းတော်ကနေဒေအီးသာထွက်သွားလိုက်အမစစ်ကြောင်းကြီးကဒေအီးချီတက်သွားလိုက်ဒေအီးချီတက်သွားလိုက်အမငန်းပြားကြီးလက်ရုံနားရောက်လို့ချင်းတရားတစ်ခုရှိပြန်ဟာလားဟာအဲ့နားရောက်ရင်အဲ့ဒါဘလော့ကလေးအဲ့နေရာမှာခမရလည်း brand carrier တွေဘာညာတရကနေဒူးထောက်ပြီးတော့မတက်ရတဲ့ကောင်တွေရောမအားဆောင်နေတိုင်းပွဲပြီးပါဟောဟောဒီဘက်မှာငမိုးရည်သရာရှိတယ်ငမိုးရည်သရာဟောဒီဘက်မှာဘေးလီသရာရှိတယ်အဲအကွက်တရအလိုသူက location ရွေးကြတဲ့ခမရတို့ကိုဘယ်မှာကျိုးပေါက်သွားရင်ဘယ်နေရာမှာ blog လုပ်လို့ရမလဲဆိုတဲ့စီရေးမြင်တဲ့ခါတဲ့တုံးသက်ပြီးတော့စောက်ထားတဲ့ location ကအသောအောင်ဖြစ်တယ်အဲဟုတ်တယ်လေဒါသူကစစ်သားကိုမြေပုံကိုခုံမော်တင်ပြီးတော့ဒုံတိတ်တို့ဘယ်လားဆောင်မလဲတချို့ကြီးအဲတကုန်တက်ကတော့ကိုအေးကမင်းတို့စီးအဲ့လိုចောင်းသားဆိုတဲ့တတဝါတွေကငုံမတွေကအဲ့လိုခဏခဏသနာပြတယ်အဲ့တော့ဒီကောင်တွေကိုငါတို့လေဝင်နဲ့ထုတ်သွားပြီးရင်တော့အဲ့ဒီကောင်တွေကိုအဲသနာပြဖို့ချီတက်ဖို့ရန်ကုန်မြို့လေးကိုရောက်မလာအောင်ဘလော့ကလို့ရမယ်လုံညိုရေးစီးမင်းနေနဲ့1 2 3 4နဲ့မင်းတို့တွက်လိုက်တော့ဆိုအောက်ကဝိုင်းပြီးတော့တွက်ချလိုက်တာအဲ့ဒါထွက်လာတာပဲဟာလားโอเคရင်းချင်းမှုတက်ကတော့ဘယ်ကိုထွက်မလဲဘယ်ဘက်ကထွက်ချင်လဲဘယ်ဘက်ကထွက်ချင်လဲစဉ်းစားကြည့်ငမိုးရည်တရားဘောကထွက်ချင်လားနော်ဒါမို့ရွာသားကြီးဘက်ကပတ်ဖော်မလားဒါမို့ရအမတ်သုံးလမ်းပါကြီးလားအမတ်သုံးလမ်းပါကြီးရနေထွက်တခါပြင်းလမ်းပေါ်တခါပြန်တက်ပြီးတော့ဟိုဘက်ကနေပြပတ်ဝင်မလားပတ်ဝင်မလားရန်ကုန်မရဘူးအကောင်လုံးကိုတည်တည်ချာချာတွက်ပြီးတော့မြန်မာနိုင်ငံအနှံ့ကိုတက်ကတူတွေဆောက်ခဲ့တာဘေးဒင်းဒီဇိုင်းတူတူပဲဒါပဲဆိုတော့ဒါကြောင့်ဆောက်တာအရင်ဆုံးပထမအဆင့်ရတော့ခင်ဗျားတို့စာသင်ခန်းထဲထွက်တာနဲ့ကော်ရက်တာမှာပြိပြီမှာအဲ့ဒီကော်ရီဒါကိုလူအုပ်နဲ့ဝိုင်းတွန်းလို့အဲ့တော့ပြတ်သွားမယ်ကော်ရီဒါပြတ်သွားရင်တမန်တကာပြတ်သွားရင်ရတယ်လေမသရားတွေရှိတာပဲသရားတွေရှိတာပဲအဲ့သရားတွေမှာပိတ်ထားလိုက်အောင်ပဲဟုတ်လားအဲ့တော့အင်းရကိုရောက်လာဖို့ဆိုတာမဖြစ်နိုင်တော့သူတို့ကအမုန်းတရားကရန်ကုန်တက္ကသိုလ်ကျောင်းသားတွေနဲ့ RNT ကျောင်းသားတွေပေါ်မှာအယံမုန်းသွားတာသူတို့ကအဲ့လိုအထီးနဲ့အမနဲ့ရောထားတဲ့ကျောင်းကိုမတက်ခဲ့ရအောင်ဒီကောင်တွေကအထီးနဲ့အမနဲ့ရောထားတဲ့ကျောင်းကိုမတက်ခဲ့ရတော့သူတို့ကဘာဖြစ်လဲဆိုတော့အဲ့ဒီရက်စီမှာဘာဖြစ်လဲဆိုတော့မုတ်သိမ်းပေါင်းတယ်လာလဲငန်းရတယ်တဲ့ငါတို့ဘဝတွေရတယ်ပေါ်လာပြောပြတာပေါ်လာပြောပြတာမင်းဘွားတနေ့တနေ့မင်းရတယ်မုတ်သိမ်းပေါင်းလေလာလဲလုံးငန်းရတယ်မွေးငါးတယ်ကောင်မလေးပါပဲဖရဲသည်ဆိုပြီးဝင်ရောက်လဲငန်းရတယ်နောက်ဆုံးဆရာမတွေလည်းငန်းရတယ်ပ
ဘာသာတက္ကသိုလ်ကဆရာမတွေကဒီအဲ့လိုဒီရဲစင်မှာစားတင်တယ်တက္ကသိုလ်ကဆရာမတွေကချောချောတွေကဒီရဲစင်မှာစားတင်တယ်ဘိုးကြီးကတော်တို့အဲ့လိုဘုံမူးကတော်တို့ကစားတင်တယ်တဲ့စားတင်ရင်အဲ့ဒီဆရာမတွေကငန်းရတယ်ငါတို့ခန်းထဲမှာမင်းငန်းစရာမင်းရလေအကုန်လုံးကိုပိုက်ရတဲ့ကောင်တွေအုံမြင့်လို့ကောင်သားပြောအကုန်လုံးသူလည်းပိုက်ရနေတင်တယ်ဒါတင်တာငါလည်းပိုက်ရနေတင်တာငါလည်းဘိုက်ကိုဥက္ကနေမီအောင်ထိုးနေတင်တာသူလည်းဘိုက်ကိုဥက္ကနေမီအောင်ထိုးနေတင်တာအဲ့တော့အကုန်လုံးကကျွမ်းကျင်ပိုင်နိုင်စွာနဲ့ပါရိုက်တယ်တယ်အဲ့တော့အထီးတွေကြီးပဲအဲ့ဒါကြောင့်ဂေးတွေဖြစ်ကုန်တဲ့လူတွေဘုံမူးချုပ်တွေထဲမှာလည်းဂေးတွေရှိတယ်ဘုံမူးတွေထဲမှာလည်းဂေးတွေရှိတယ်တငယ်တွေနဲ့ပျော်ပါနေတဲ့ဂေးတွေရှိတယ်အဲ့ဒါသူတို့ရဲ့ကြော်တွေကပွဲတက်ဖို့ကာဗာယူထားတာပွဲတက်ဖို့ယူထားတာယူတော့ကတော့တရေသမီးလေးဆိုပြီးတော့ပွဲတက်ဖို့ယူလိုက်တာအရာရှိကြတော့သူတို့ကဟိုကြော်ရှိမှပြည့်စုံတယ်ဆိုတဲ့စာကလေးကြီးရတယ်သူတို့မှရှိသေးတယ်ကြော်ရှိရတယ်ယာတုတို့ချင်းရင်ကြော်ရှိရတယ်အဲအဲ့ဒါလည်းတပောက်ပါလေသူတို့မှကြော်မရှိဘူးလူပြိုဆိုရင်လည်းယာတုကမတိုးဘူးသူကပွဲဒပင်ပွဲလန်းဒပင်နိုင်ငံတော်ခန္ဓာကြီးတက်ဖို့အတွက်သူတို့ကအုပ်ချုပ်သူလူလန်းသားတွေမလားနိုင်ငံတော်ညသာသာပွဲတွေပဲတက်ဖို့အတွက်ကိုသူတို့ကကတော်ကလိုသေးတယ်ကတော်ခုနပိုင်းတက်မှတ်ပစ်လိုက်တာခါရဲရင်တော့အစင်းမှာကွန်ရတယ်လဲယူလို့အဲ့လိုအဲ့လိုစစ်ဘိုးတွေကကွန်ရတယ်လဲယူတယ်အာ procedure လဲယူတယ်အကုန်လုံးပတ်တော့ကြရတယ်ယူတော့နောက်ဆုံးမှာသိကိန်းနဲ့ထုတ်ရတယ်အဲအရာရှိတွေယူတယ်မိမဟာဆယ်နှစ်အောင်ဘွဲရဖြစ်ရဘွဲရအမေဘွဲရမှယူရမယ်ဆိုတော့ဟိုကောင်လေးကစော်ထားရင်တော့ဘွင်ရတဲ့ဟာလေးတို့အဲဇင်နာနီနီတိုက်ကြီးကြီးရာတော်လေးတို့အွန်လိုင်းမှာဖုန်းကြတာအဲ့တခိရှိသွားတယ်ကျွန်တော်ကအဲ့ချိန်နိုင်ငံသားရောက်နေပြီကျွန်တော်ကတက်နေစမနိုင်ငံသားထွက်သွားတော့အဲ့တခိမှာအဲ့လိုရုရှားရောက်နေတဲ့ဘိုးတွေကိုကျူတဲ့မမကြီးတွေတအုပ်စုရှိတယ်ရုရှားရောက်ဘိုးတွေနဲ့ ethically လောက်တဲ့အုပ်စုတစ်စုရှိတယ်ဘာလို့အကုန်လုံးကလမ်းပြောင်းနေတာဘယ်ကောင်းမှသောက်တင်မကြည့်ဘူးဒဂုံတက်ကတော့အကောင်မင်းနင်းနင်းသောက်တင်ကြည့်ရတာနင်းကိုသောက်တင်ကြည့်ရတာအဲဟိုကောင်လည်းသောက်တင်မကြည့်ဘူးသူတို့သောက်တင်ကြည့်ရတင်မောသားရဲ့အဲဒီရဲ့ဆေးကဆင်းပြီးတော့ရုရှားရောက်နေတဲ့ကောင်ရဲ့အဲ့လောက်ပဲရှိရဆော်ရီရလဲအဲ့တော့သူတို့ကလည်းဖုန်ကြောင်တော့ဘာဖြစ်လဲဆိုတော့အဲ့ခေတ်တုန်းကခင်ဗျားလည်းဒီလိုခင်ဗျားလို့ Facebook တွေပါမရှိဘူး Facebook တို့အာဘာညာလို့မရှိအဲ့ခေတ်တုန်းက G-Talk ခေဟောမျက်နှာမြင်ရင် Visa ကိုသုံးရတာအဲအဲဆော်ရှာခြင်းဘဲရှာခြင်းရန်ကုန်ဆိုရင် YC DC ဆိုလားမသိဘူးချက်ရှိတယ်အဲ့တော့အပြာရောင်ကြီး Twin Challenge Challenge အဲ့မှာသွားပြီးဖုန်ကြောင်ရတာကြောင်ပြီးတော့မှအဲ့ရနေဂျီမင်းနံပါတ်လေးပေးပြီးတော့အဲကို့ဖာသနယ်လေးကိုဆွဲသွင်းရတာအဲဒါမျိုးတွေရှိတယ်အဲ့လိုခေအဲ့လိုခေအဲ့ခေမှာမိမတွေတော်တော်များများက89အဲ့နဲ့မကဘူး90အဲ80လောက်ပဲထားပါတော့လေ 80% တော့မိမတွေဟာအဲ့လိုအွန်လိုင်းမှာအချိန်ပေးပြီးတော့အင်တာနက်ဆိုင်ကိုသွားအင်တာနက်ဆိုင်ကိုသွားအချိန်ပေးပြီးတော့ visa over တမျိုးဟောနိုင်ငံခြားလူနဲ့သုံးဖို့ Skype လေးရလေးဖွင့်ထားသေးတယ်ဟဲ့ဒီဘက်ကနေငါ G-Talk လေးရလေးတမျိုးဟောသုံးလေးယောက်ကိုတို့ကအဲမြားတာမြားတာငါမြားတယ်လို့ဘယ်ကောင်ကအချိန်နေပူကောင်းတာလဲဘယ်ကောင်ကဝင်ငွေပူကောင်းလဲဘာလို့တိုင်းမီကအရန်မွန်းကျက်နေပြီလေတိုင်းမီကထွက်ပေါက်မရှိတော့တကားပိတ်ထားတာတကားပိတ်ထားတဲ့သူကအဲ့မှာနည်းနည်းဆရာကောင်လေးကြားတယ်တင်မောသားလို့နိုင်ငံသားရောက်နေတဲ့လူလို့အဲ့ပြီးတော့ဗါလဲအဲ့လိုဒီရဲ့ဆရာကောင်လို့ဘိုးကြီးလို့ပုံမှုလို့အဲရုရှားရောက်နေတဲ့ဒီရဲ့ဆေးစင်းအဲဘာညာရုရှားမှာကြောက်စီကောင်လေးကသမင်းရှေးပဲနဲ့နေလို့ရတယ်ရုရှားမှာကြတော့သူကရုရှားမှာသွားတက်နေတော့သူကစစ်သားတော့စစ်သားပဲတက်ကတူကြောင်သားဖြစ်သွားတော့ဗါဖြစ်လဲဆိုတော့သမင်းကေလောင်းကြီးပဲထားပြီးပါအာဂေါ်နေတာဂေါ်နေတာအဲ့လိုနေတဲ့ကောင်ကြီးရှိတယ်အဲ့လိုနေတဲ့ကောင်ကြီးရှိတယ်ရုရှားမှာသွားတက်တဲ့ကောင်ကြီးကသမင်းအရှိန်နဲ့နေတယ်စစ်ကေတွေကမညက်တော့ဖုန်ကြောင်နေတယ်ကောင်ကြီးကဖုန်ကြောင်ဆောင်းဖုန်ကြောင်တကဘာလုံးပတ်ကြောင်ပြတာပဲဟမ်ဘာလို့လူတွေကအဲ့လိုအခွင့်လန်းနောက်ကိုလိုက်ပြီးတော့ငွေအဲ့လိုဘဝကိုကောင်းကောင်းထားနိုင်တယ် secure ပေါ့မိမတစ်ယောက်ကိုလုံခြုံမှုပေးနိုင်တဲ့အမျိုးသားတစ်ယောက်ကိုရှာကြတဲ့ခါမှာအဲ့ခင်မှာမိမတစ်ယောက်ကိုကောင်းကောင်းလုံခြုံမှုပေးနိုင်တာအားလေအဲခင်ဗျာတင်မောသားလို့နိုင်ငံရောက်နေတဲ့ခေါင်းတို့မလေးရှားအဲ့မလေးရှားကောင်းတို့စင်ကာပူကကောင်းတို့ USA ကကောင်းဘာညာကောင်းပေါ့ဘာကောင်းညာကောင်းတွေကိုမိမတွေဟာပြည်တွင်းထဲနေထိုင်ပြီးတော့သူတို့ကကက်တင်ရှင်ရှာသလိုမျိုးရှာကြရတာအဲ့ဒီအချိန်မှာများသောအားဖြင့်ကထိုင်မသိမ်းဝှစ်ချင်တဲ့ဘိုးကလည်းရှိသေးတယ်မိမတွေတိလာမသိဘူးအဲ့လိုမင်္ဂလာဆောင်မှာဘိုးကြီးနဲ့လက်ချင်းချိတ်ပြီးတော့အောင်သေးရတုအောင်ညောင်းပြည့်အောင်မှုမင်္ဂလာအောင်အပြားပြားကိုဘာညာတရကနေကြွားသေးတောင်ကြီးပဲလို့ဆိုပြီးတော့ထိုင်မသိန်းနဲ့အဲထိုင်မသိန်းလေးဝတ်ပြီးတော့တောင်းလိုက်ရရင်ဖြင်းဆိုပြီးတော့ထိုင်မသိန်းကိုစိတ်ကူးရင်နေတဲ့မမတွေညီမလေးတွေရှိတယ်အဲ့တခိဖိုးတခိမဟုတ်ဘူးအဲ့တခိဖိုးတခိတော့မဟုတ်ဘူးအဲ့တခိအဲ့ဒါကျွန်တော်တို့ခေပေါ့ကျွန်တော်တို့နဲ့အတူတတူရွယ်တူအမျိုးသမီးတွေဟာအဲ့ခိကိုဖျက်ဆန်းလာကြတဲ့အမျိုးသမီးတွေအဲဒီတော့မပါတယ်မလေးသူတို့တည်တယ်ငါတော့မှရုရှားဘယ်လေးနဲ့ easily လို့ဖူးသေးတယ်ဆိုပြီးတွေးနေလူလည်းရှိတယ်ဒီထဲမှာဒီထဲမှာငါတော့ရုရှားမှာရောက်နေတဲ့ကောင်လေးနဲ့ ethically လို့ဘူးတယ်အပြူဘဝတော့ဆိုတဲ့လူတွေရှိတယ်ကိုကိုဘိုးကြီးနဲ့အချစ်တပွဲနွဲဘူးတယ်ဆိုတဲ့မမတွေလည်းရှိတယ်ဒီထဲမှာကျွန်တော်တို့တက်ရွေးကျွန်တော်တို့နဲ့ same batch ရှိတယ်ရှိတယ်မညာနဲ့မညာနဲ့နောက်ကြတော့မှသာတော့ကြောမတယ်လို့ငါပြတ်သွားကြတာလို့ဟုတ်တယ်လေ teenage တွေ teenage တွေရည်သားထားကြတဲ့ရွေးဆိုတာ
อะดิโลไม่ชอบทาละโหปู่อีเนี่ยทาไล่เสียงวนลิ้นเนี่ยทาไล่ไหนเนี่ยทาไล่หูกองเนี่ยทาไล่ดิกองเนี่ยทาไล่ฮะหูกองเนี่ยเปลี่ยนเป็ดต่อไปหูกองเนี่ยเปลี่ยนเปลี่ยนเฉยไล่หูกองเนี่ยไม่เป็ดตะโลเนี่ยดิกองเนี่ยเปลี่ยนเฉยไล่ดิกองเนี่ยไม่เป็ดตะโลเนี่ยหูกองเนี่ยเฉยทาไล่เนี่ยโหบักกะเตียงเนี่ยตัวไปอีทีลีลุเลยดาမျိုးนี่ตัวดาดาหลูลุลุลุอะดามะมาอูหลูอะลุหลูลุดา